မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့မေလ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မဟာအမီပါ။ဒီနေ့သတင်းတွေထဲမှာတော့ဘူးသီးတောင်မောင်တော်ကတက်စခန်းကြီး6ခုကိုတင်ပိုက်ခဲ့တယ်လို့အာရခတက်တော် AA ကကြေညာပါတယ်။မုံပြည်နယ်ထဲမှာရှိတဲ့ရန်သူအလုံးကိုဥစွာတိုက်ထုတ်သွားမယ်လို့မုံပြည်သက်ပါတီ NMSPAD ဒုစစ်ဦးစီးချုပ်ကပြောလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့လဝက်ကျော်လာတဲ့အထိလွိုက်ကော်အချင်းထောင်ကလူငယ်ချမ်းသာခွင့်နဲ့လွမြောက်လာသူတွေရှိမရှိဘာကြောင့်မသိရသေးတာပါလဲ။ Greenie Pie Dimoso အနောက်ဘက်ခြမ်းကစစ်ပေးဆောင်တွေအကြားရေကြောက်ယောဂကူးစက်မှုဘလောက်ထိဆိုးနေပါသလဲဆိုတာနဲ့ရှမ်းပြည်တိုးတက်ရေးပါတီကစစ်ကောင်စီကိုတကယ်လက်နက်ကင်ပြီးတော့တိုက်ပွဲတွေဖော်ဆောင်တော့မှလားဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်ပူတီတောင်နယ်မောင်တော်ခြေဆိုင်တပ်စခန်းကြီး6ခုကိုအရခတပ်တော်ကသိမ်းပိုက်ခဲ့တယ်လို့ကြေညာပါတယ်။ပူတီတောင်ကတမန်ဆင်ရှင်စစ်စီမှုကုကဲရေးဌာနချုပ်ဇာကာခါဆက်ငါအပါဝင်တပ်ရင်းလေးရင်းနဲ့မောင်တော်မြို့နယ်ကကြီးကန်းပြင်ဌာနချုပ်အပါဝင်စခန်းကြီး6ခုကိုအပြစ်သတ်သိမ်းပိုက်ရယူထားပြီလို့အရခတပ်တော်ရေကမေလ4ရက်နေ့ရက်စွဲနဲ့တည်ရင်ထုတ်ပြန်ပါတယ်။စခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီစီကလက်နက်ခဲယံစစ်အုံဆောင်ပစ္စည်းတွေနဲ့လက်နက်ချအညံ့ခံစစ်တုံးပန်းတွေကိုဖမ်းဆီးရမိတယ်လို့လဲဆိုပါတယ်တပ်စခန်းတွေကနေထွက်ပြေးနေကြတဲ့စစ်ကောင်စီအကြက်စစ်တီတွေကိုလိုက်လံရှင်းလင်းတိုက်ခိုက်လျက်ရှိနေတဲ့အတွက်တိုက်ပွဲဟာဆက်လက်ပြင်းထန်နေတယ်လို့လဲထုတ်ပြန်ချက်မှာဖော်ပြထားပါတယ်မွန်ကန်ကျမကိုမွန်လူမျိုးတွေကိုယ်တိုင်ဖန်တီးနိုင်ဖို့အတွက်မွန်ပြည်အတွင်းမှာရှိတဲ့ရန်သူအလုံးကိုဥစွာတိုက်ထုတ်သွားမယ်လို့မွန်ပြည်သက်ပါတီ NMSPAD ရဲ့ဒုစစ်ဦးစီးချုပ်နိုင်ကြလွန်ထော့ကပြောလိုက်ပါတယ်လွမြောက်နယ်မြေတနေရာမှာမွန်ပြည်သက်ပါတီ AD ကနေကျင်းပပြုလုပ်တဲ့အပတ်စဉ်1အခြေခံစစ်တင်နှန်းစင်ပွဲမှာပြောကြားခဲ့တာပဲဖြစ်ပါတယ်။မွန်ပြည်သက်ပါတီ AD ကနေအခြေခံစစ်တင်နှန်းကိုအခု2024ခုနှစ်မှာပထမဆုံးအကြိမ်ပြုလုပ်ခဲ့ပြီးဧပြီလကုန်ပိုင်းမှာတင်နှန်းစင်ပွဲကျင်းပခဲ့ကြတာဖြစ်ပါတယ်။မွန်ပြည်ကိုပြန်လည်သိမ့်ပတ်ရယူဖို့နဲ့မွန်ပြည်သူတွေရဲ့အိုးအိမ်စည်းစိမ်တွေကိုကာကွယ်သွားနိုင်ဖို့အတွက်လက်နက်ကင်လမ်းစဉ်တနည်းပဲရယူနိုင်လိမ့်မယ်လို့လည်း NMSPAD ရဲ့ဒုစစ်ဦးစီးချုပ်ကပြောကြားခဲ့ပါတယ်အိန္ဒိယနိုင်ငံမဏိပူပြည်နယ်အတွင်းထိမ့်သိမ်းခံထားရတဲ့မြန်မာနိုင်ငံသားအမျိုးသမီး38ဦးကိုပထမတုပ်အနေနဲ့နေရက်ပြန်ပို့လိုက်ပြီးဖြစ်တယ်လို့ပြည်နယ်ဝန်ကြီးချုပ်ဘီရန်စင်ကပြောပါတယ်မဏိပူပြည်နယ်အတွင်းတရားမဝင်ဝင်ရောက်လာသူတွေထဲက38ဦးကိုအဆင့်တန်းခွဲခြားမှုမရှိဘဲမိုရင်းမြို့ကနေတဆင့်စစ်ကောင်စီတပ်နဲ့ပူးပေါင်းပြီးမေလ2ရက်နေ့တုန်းကနေရက်ပြန်ပို့လိုက်ပြီးဖြစ်တယ်လို့ဘီရန်စင်ကသူ့ရဲ့လူမှုကွန်ရက် X social media မှာဖော်ပြထားပါတယ်မဏိပူပြည်နယ်မှာတပ်မတ်ပစ်တံတွေကြခံပြီးပြန်လည်လွတ်မြောက်ထားတဲ့မြန်မာနိုင်ငံသားဖြစ်တဲ့အကြောင်းစစ်စစ်ပြီးသူ89ဦးထဲကအိန္ဒိယနိုင်ငံမိုရင်းမြို့ကိုရောက်ရှိနေသူ38ဦးကိုပထမတုပ်အဖြစ်တမူးမြို့နယ်နဲ့စကတ်နေတဆင့်ပြန်ပို့လိုက်တာဖြစ်ပါတယ်မဏိပူပြည်နယ်ဖမ်းဆီးထောင်ချခံထားရတဲ့မြန်မာနိုင်ငံသား236ဦးရှိပြီးအဲ့ဒီထဲကအမျိုးသမီး38ဦးကိုပထမအကြိမ်ဖြင့်စတင်ပြန်လည်ပို့ဆောင်တာဖြစ်ပါတယ်။အိန္ဒိယအစိုးရအနေနဲ့ဖမ်းဆီးထိန်းသိမ်းခံထားရတဲ့မြန်မာနိုင်ငံသားစစ်ပေးဆောင်တွေကိုစစ်ကောင်စီလက်ထက်လွှဲပြောင်းပေးတာမပြုလုပ်ကြဖို့ချင်းရက်ဖက်အဖွဲ့အစည်းတွေကအကြိမ်ကြိမ်တောင်းဆိုထားတဲ့အကြအခုလိုပြန်ပို့နေတာဖြစ်ပါတယ်။ထိုင်းဂရနီနယ်စပ်တနေရာမှာဖွင့်လှစ်ထားတဲ့ဒီကူ Education Center Pre-GED ကျောင်းကနေတက်ရောက်ပြီးစီးခဲ့တဲ့စစ်ပေးဆောင်ကျောင်းသူကျောင်းသားတွေကပြန်လည်ပို့ချတင်ကြားပေးတဲ့တလတာအခြေခံအင်္ဂလိပ်စာသင်တန်းဆင်ပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီသင်တန်းဆင်ပွဲကိုပြီးခဲ့တဲ့တောက်ကြာနေ့ကထိုင်းဂရနီနယ်စပ်တနေရာမှာကျင်းပခဲ့တာပဲဖြစ်ပါတယ်။ဒီနွေရာသီအခြေခံအင်္ဂလိပ်စာသင်တန်းရဲ့အဓိကရည်ရွယ်ချက်ကတော့ကလေးတွေကိုဒီတိုင်းအချိန်ကိုအလဟတ်သက်မဖြစ်စေဘဲအင်္ဂလိပ်စာအပြင်
ဆိုင်ပိုင်းဆိုင်ရာတွေကိုလည်းကုစားပေးနိုင်ဖို့အတွက်ရည်ရွယ်ပြီးတော့ဒီသင်တန်းကိုလှုပ်ရတာလို့သင်တန်းဆရာတယောက်ဖြစ်တဲ့ခုဘတ်ချောကပြောပါတယ်တလတာအင်္ဂလိပ်စာအခြေခံသင်တန်းမှာ reading writing speaking listening သင်တန်းတွေကိုကရင်ပြည်နယ်မြဝတီမြို့နယ်ဒေတာတဝိုင်းနယ်ရှေကုတ်ကိုပါဝင်အွန်လိုင်းလုပ်ငန်းလုပ်ကိုင်နေတဲ့နိုင်ငံခြားသားတွေအနေနဲ့အောက်တိုဘာလ9နောက်ဆုံးထားပြီးမိမိလာရလမ်းအတိုင်းထွက်ခွာပေးကြဖို့ကရင်ပြည်နယ်နဲ့ခြားဆောင်တတ်ပြည်ကြီးအက္ခါထုတ်ပြန်ပါတယ်။ထိုင်းမြန်မာနယ်ဆက်မြဝတီမြို့နယ်အပါအဝင်ရှေကုတ်ကိုဒေတာအတွင်းရှိအွန်လိုင်းငွေလိမ်လည်လုပ်ငန်းလုပ်ကိုင်နေကြတဲ့နိုင်
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါလူငယ်ချမ်းသာခွင့်ပေးခဲ့တာလက်တဝက်ကျော်လာပေမဲ့ဂရနီပြည်လွိုက်ကော့အကျဉ်းထောင်ကနေစစ်ကောင်စီရဲ့လူငယ်ခွင့်နဲ့ပြန်လည်လွတ်လာတဲ့သူရှိမရှိကိုအခုချိန်ထိမသိရသေးဘူးလို့ဂရနီနိုင်ငံရဲ့အကျဉ်းသားများအစည်းအရုံး KPPA ကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာခွင့်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်စစ်ကောင်စီကနိုင်ငံတော်ဝန်မှရှိတဲ့အကျဉ်းထောင်တွေနဲ့ရဲဘက်စခန်းတွေကနေကျင်းကြနေသူ 3,303 ယောက်ကိုလူငင်းချတာခွင့်နဲ့ပြီးခဲ့တဲ့ April 18ရက်နေ့မြန်မာနစ်ဆန်တရက်နေ့မှာလွတ်ပြီးခဲ့တာဖြစ်ပါတယ်။အဲ့ဒီထဲမှာလိုက်ကော့အချင်းထောင်ကနေလူငင်းချတာခွင့်ရရှိတဲ့သူဘယ်နှယောက်ပါတယ်ဆိုတာကိုသိရဖို့လိုက်ကော့အချင်းထောင်ကိုဆက်သွယ်စုံစမ်းပေမဲ့ဖုန်းလိုင်းအခက်အခဲကြောင့်ခုထိမသိရသေးဘူးလို့ Greeny နိုင်ငံရဲ့အချင်းသားများစီယုံ KPPA ပြန်ကြားရေးတာဝန်ခံကိုထားဖို့ကပြောပါတယ်။ကျွန်တော်ခုဘာတည်မှမရသေးဘူးကျွန်တော်ထောင်ဆက်သွယ်ဖို့ကြိုးစားဒီတော့ဘောနောဆက်တွေ့ဖို့ကြိုးစားတဲ့ချိန်မှာပါရီခက်ခဲကြုံလဲဆိုဖုန်းလိုင်းပြတ်တောက်မှုတွေနဲ့ကြုံတယ်။ဆိုတော့အဲ့ဒီတည်ရင်ကျွန်တော်လည်းလိုင်းလံစုံစမ်းနေတုံးပဲရှိပါသေးတယ်ပေါ့။အချင်းကလွယ်ကော့ချင်းထောင်နဲ့ဆက်တွေ့ရှိခဲ့ပြီးချင်းသားတွေအတွက်စားနပ်ရိက္ခာနဲ့ငွေတွေကိုလွှဲပေးလို့ရခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့နေ့ဆန်းတရနေ့နောက်ပိုင်းမှာတော့အချင်းတွေတိရဖို့ဆက်တွေ့လောက်ခဲ့ပြီးမဲ့ဖုန်းလိုင်းပြတ်တောက်သွားတာကြောင့်ခုလိုဆက်တွေ့လို့မရသေးတာလို့ဆိုပါတယ်။စစ်ကောက်စီကလွယ်ကော့ချင်းထောင်ကနေလူငင်းချမ်းသာခွင့်နဲ့ပြန်လွတ်ပြီးမဲ့အထက်ခြားတော်ပြစ်မှုတွေနဲ့ထောင်ဒဏ်ကျခံရတဲ့သူတွေပါလာနိုင်ပြီးမဲ့လည်းနိုင်ငံရေးအကျဉ်းသားများစုကတော့နှစ်ရှည်ပြစ်ဒဏ်ကျခံရတဲ့သူတွေပဲကြံလို့လူငင်းခွင့်ထဲမှာပါလာနိုင်ရခိုင်လို့နေနေတယ်လို့ကိုထားဖို့ကဆက်ပြောပါရတယ်။ဆိုတော့ထောင်ထဲမှာကဒီလူငင်းချမ်းသာခွင့်ပါလေးရှိတဲ့905ကကြီးတို့19ဆတို့ကမရှိတလို့ဖြစ်သွားတယ်ဆိုတော့အသေးပဲကဒီလွတ်ပေးပိုင်ခွင့်ရှိတဲ့နိုင်ငံတော်ခန်းစားခွင့်ရှိတဲ့နိုင်ငံရဲ့အကျဉ်းသားအတော်ရှားသွားပြီပေါ့နော်ဆိုတော့ကြံတဲ့ဟာကလူငယ်ချမ်းသာခွင့်ပြစ်ပေးလို့မရတဲ့ပြစ်မှုကြီးထဲမှာပါရှိနေတဲ့နိုင်ငံရဲ့အကျဉ်းသားတွေပဲအများစုရှိနေသည့်အတွက်တော့ရှိနေတဲ့အတွက်ကြောင့်ပေါ့နော်ဒီလူငယ်ချမ်းသာခွင့်မှာနိုင်ငံရေးတမားပါလာဖို့ကရခိုင်တော့အရန်ဟိုနေတယ်ဒီကြိမ်ကဒါပေမဲ့တခြားအမှုတွေကတော့လွတ်နိုင်ချေရှိတယ်ပေါ့နော်ပြီးခဲ့တဲ့2024 April 10ရက်နေ့မှာလဲလွတ်ရစီအကျဉ်းသား38ယောက်ကိုလိုက်ကော့အကျဉ်းထောင်ကနေဘုသူ့ကိုမချုပ်တဲ့အတိပေးအကြောင်းကြားထားတာမျိုးမဟုတ်ပဲလွတ်ပေးခဲ့တာမျိုးလည်းရှိခဲ့တယ်လို့ကိုထာဖို့ကပြောရတယ်။လက်ရှိမှာတော့လိုက်ကော့အကျဉ်းထောင်ထဲမှာနိုင်ငံရေးအကျဉ်းသား100ကျော်နဲ့အခြားပြစ်မှုတွေနဲ့အကျဉ်းချခံရတဲ့အကျဉ်းသား400ကျော်စုစုပေါင်းအကျဉ်းသား900ကျော်ကျန်ရှိနေပြီးတော့ကျင်းထောင်ထဲမှာစံမရေးအပြင်စာဝန်တွေခက်ခဲမှုတွေနဲ့လည်းရင်ဆိုင်နေရတယ်လို့ KPPA ကပြောပါတယ်ဂရနီပြည်ဒီမော့ဆိုနောက်ဘက်ချမ်းကရွာတရွာမှာရေကြောက်ရောဂါဖြစ်ပွားမှု၃လကျော်ကြာလာတဲ့အထိပြောက်ကင်းမှုမရှိသေးပဲဖြစ်နေပါတယ်။အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာစုစည်းထားပါတယ်။ဂရနီပြည်ဒီမော့ဆိုမြို့နယ်နောက်ဘက်ချမ်းကကျေးရွာတရွာမှာဇန်နဝါရီလကစတင်ဖြစ်ပွားခဲ့တဲ့ရေကြောက်ရောဂါဟာလက်ရှိချိန်ထိဖြစ်ပွားနေဆဲဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီကျေးရွာမှာပထမဆုံးကျိရေကြောက်ရောဂါဖြစ်ပွားတာဖြစ်ပြီးအချိန်တော်ကြာတဲ့အထိပြက်ပွားနေဆဲဖြစ်တယ်လို့ကြေးရွာတွေးရှိကျောင်းဆရာမတူကပြောပါတယ်။အကျောင်းမှာကလေးတယောက်ဆက်ဖြစ်ပြီဆိုရင်လေးဆက်မှာကိုပူရယ်ပေါ့နော်
ပြီးလို့ရှိရင်အရာဖူတွေကပွားလာတယ်ပွားလာပြီးတော့မှတခြားကလေးတွေကူးတယ်အဲ့ခါကျတော့တတခါလေးဆိုရင်တဒန်လုံးပိတ်လိုက်ရတဲ့အခါလေးလည်းရှိတယ်ပေါ့နော်အမေကြောင်းလည်းပြီးသွားရောဒီလိုကိစ္စတွေကလည်းပြီးသွားပြီလို့ထင်ပေမဲ့ပေါ့နော်ဒီချင်းတိကွက်ကျူကွက်ကြားတယောက်ဆက်နှစ်ယောက်ဆက်အမျိုးတွေပေါ့နော်ဟိုမွေကင်းစားရည်ပဲပြောရမလားတနည်းကျော်ဝန်းကျင်လုံးမှအဲ့လိုရှိလာပေါ့ကျေးရွာရဲ့ဆေးပိတ်ခန်းမှာရေကြောက်ယောဂအတွက်လိုအပ်တဲ့ဆေးမရှိတာကြောင့်ပါရာစီတမော CV စတဲ့အခြေခံဆေးဝါးတွေကိုသာတိုက်နေရတယ်လို့ဒေတာခန်တွေကပြောပါတယ်။တမိသားစုလုံးကူးဆက်နေတာကြောင့်သားသမီးတွေရဲ့နာကျင်မှုပေါ်စိတ်မကောင်းဖြစ်မိတယ်လို့မိခေတူကပြောပါတယ်။တို့ကဖြစ်နေတဲ့ချက်ဆိုတနာရဲနောက်ပြီးတော့ဘယ်နာမှဆေးသားဝယ်ရမလဲဆေးရုပ်ဆေးခန်းဘယ်နာမှရှိလဲဆိုအမျိုးဆိုရရပေါ့နော်။နောက်ตาจีก็จะรอมิ่นน่ะแหละนานิได้เฉยตัวง่ายๆเฉยตัวทาปิงกูเลยเมเยเมเยนาได้ตัวเปล่าเฉยอ่ะกูก็รอใส่ทํามาตะမျိုးขันซ่าอย่างป่ะเนาะอปูถั่วมาได้ปอกจาโตจายจาซ่าได้เนี่ยฤามาอภิเหมียบิမျက်လုံးที่ป่าปอกนี่ได้ตูฤရှိတယ်လို့แลเจ๊ว่าแจ้มายีဝင်แน่ตูก็ပြောပါတယ်ซูยินยะล่ะဆိုတော့แลซูยินยะတယ်ป่ะเนาะบาลูเลยซูดีแล้วဟိုကလေးတွေအကြောင်းမတည့်တော့ပဲနဲ့ဒီလိုနေတော့မှဟိုကူးဆဲမှုပြန်ဖြစ်တယ်ဆိုတော့တို့တော့ဗာလဲမျိုးအကြောင်းရင်းတစ်ခုတော့ရှာရင်ပါမှာအဲ့ဒီကြေးရွာမှာအခြေ80ကျော်ရှိပြီးစစ်ဘေးရှောင်လူထုတွေလည်းနေထိုင်တယ်လို့လည်းသိရပါတယ်ရေကြောက်ယောဂဖြစ်ပွားမှုက16နှစ်အောက်မှာအဖြစ်များပြီးလက်ရှိမှာတော့လူကြီးတွေကိုပါကူးဆက်နေတယ်လို့ဆိုပါတယ်တိုင်းသာလက်နက်ကန်အဖွဲ့အစည်းဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA အနေနဲ့လက်ရှိဖြစ်ပေါ်နေတဲ့စစ်အာဏာရှင်စနစ်ဖျောက်ချရေးမှာစစ်ကောင်စီကိုလက်နက်ကန်တော်လှန်ဖို့ပဲရှိတော့တယ်လို့ဒုဥက္ကဋ္ဌရဲ့မိန့်ခွန်းကိုကိုးကားပြီးပါတီရဲ့တရားဝင်အွန်လိုင်းစာမျက်နှာတွေမှာမကြသေးခင်ကတင်ထားတာတွေ့ရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီး SSPP ရဲ့ပြောခွင့်ရပုဂ္ဂိုလ်ကရောဘာတွေပြောဆိုထားပါသလဲတန်လွင်ထိုင်းကအေမီဆန်ကစူးစီးထားပါတယ်ရှင်လက်ရှိဖြစ်ပေါ်နေတဲ့စစ်အာဏာရှင်စနစ်ဖျောက်ချရေးမှာစစ်ကောင်စီကိုတော်လှန်တိုက်ပွဲဝင်သွားမယ်အဆင့်မျိုးဆုံးပြတ်ထတာမရှိသေးဘူးလို့ပြောခွင့်ရဗိုလ်မှူးကြီးဆိုင်းစုကတန်လွင်တိုင်းကိုပြောပါရယ်စစ်မှန်တဲ့ပြည်ထောင်စုဒီမိုကရေစီရရှိဖို့နိုင်ငံရေးစကားဝိုင်းမှာဖြေရှားတဲ့နည်းလမ်းမရှိတော့တာကြောင့်တိုက်ပွဲဖြစ်ရတော့မယ်လို့ SSPP SSC ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးဆက်ခွန်ဆိုင်ကရှမ်းပြည်တပ်မတော် SSC တီထောင်ချင်းနှစ်60ပြည့်ခန်းနာမှာထုတ်ပြောခဲ့တာပါ။ဒါအပြင်စစ်ကောင်စီတွေအာဏာသိမ်းပြီးနောက်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးချင်းတွေဟာဇပွဲပိုင်းပေါ်ဆွေးနွေးညှိနှိုင်းဖြေရှားဖို့နည်းလမ်းတွေလုံးဝမဖြစ်နိုင်တော့တဲ့အနေအထားဖြစ်ခဲ့တယ်လို့ SSPP အင်ဖိုကဖော်ပြထားပါတယ်။ဒုဥက္ကဋ္ဌပြောဆိုချက်ပေါ်ဗိုလ်မှူးကြီးဆိုင်းစုက SSC နှစ်60ပြည့်ခန်းနာမှာရှမ်းဘာသာစကားနဲ့သမိုင်းကြောင်းတွေကိုရှင်းလင်းပြောဆိုသွားတာဖြစ်ပြီးစစ်ရေးတွေပြင်ဆင်ကာတိုက်ခိုက်မဲ့အဆင့်မျိုးမရှိသေးဘူးလို့ပြောပါတယ်။တိုက်ပွဲဝင်မှာဝင်တာအဲ့လိုမျိုးတွေပြည်ထောင်စု policy လို့ပေါ့နိုင်ငံရေးဦးဆောင်အဖွဲ့တွေကဆွံ့ဖက်ထားတာမရှိပါဘူးကြ။အာဒီမင်းခုပြောတဲ့နေရာမှာစံတီတမလို့ရဲ့တမိုင်းကြောင်းဆက်ဆက်ပြည့်ဒီကိုရှင်းရှင်းရှင်းလေးကလာဟိုမင်းခုပြောရတာဖြစ်ပါတယ်ဒါဟာစီစီရတဲ့ပြင်ပြီးတော့တိုက်မယ်ခိုက်မယ်ဆိုလို့အဆင့်မျိုးမရှိသေးဘူးလို့ပဲကျွန်တော်ပြောချင်ပါတယ်ဒါအဲ့လိုမျိုးရှင်းတော့အဲဟိုပါဘောဆုံးဖြတ်ထားတာမရှိပါဘူးပေါ့ရှမ်းပြည်တပ်မတော် SSA တီထောင်ချင်းနှစ်60ပြည့်ခန်းနာကို April 24ရက်နေ့က SSPB SSA ဗဟိုဌာနချုပ်မှာပြုလုပ်ခဲ့ပြီးဒုတိယဥက္ကဋ္ဌကလက်နက်ကင်လမ်းစဉ်နဲ့တော်လှန်ရေးပြုလုပ်ရတာရှမ်းပြည်တပ်မတော်ဖွဲ့စည်းမှုတွေကိုပြောသွားတာလို့ဗိုလ်မှူးကြီးဆိုင်းစုကဆက်ပြောပါတယ်SSPB SSA ဟာသမရဦးသိန်းစိန်အစိုးရလက်ထက်2012ခုနှစ်မှာပြည်내အဆင့်နဲ့ပြည်ထောင်စုဆင့်ဗနာမအပြည့်ရစာချုပ်တွေလက်မှတ်ရေးထိုးခဲ့ပြီး2015ခုနှစ်ကနေ2018ခုနှစ်အတွင်းဌာနချုပ်ရှိရာဝမ်ဟိုင်းဒေသကိုစစ်တပ်ကထိုးစစ်ဆင်ခဲ့ရာကြီးမားတဲ့တိုက်ပွဲတွေလည်းဖြစ်ပွားခဲ့ပါတယ်။စစ်အာဏာသိမ်းကာလမှာတော့အခြားတိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေလိုမျိုးစစ်ကောင်စီတပ်နဲ့တော်လှန်ရေးတိုက်ပွဲဆင်နွှဲခြင်းမပြုဘဲနိုင်ငံရေးပြဿနာကိုနိုင်ငံရေးစပွဲပိုင်းပေါ်တွဲဆုံဆွေးနွေးရေးနီးလမ်းနဲ့ဖြေရှားဖို့ကြိုးပမ်းခဲ့တာပါ။အဲ့လိုကျိုးပန်းရံမှာအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဖိတ်ခေါ်ခဲ့တဲ့ညဉ့်ညဉ့်ရီဆွေးနွေးပွဲတွေကိုရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ကိုယ်စားလှယ်တချို့က၃ချိန်ထပ်မင်းနဲ့တက်ရောက်ဆွေးနွေးထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။